ရှင်ဖျားသရှိကျမ်းမှာစေချမ်းမှာ၍လူရာဆန္ဒပြဝစေကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေအလုံးငါဖျားအပ်ရဆုံးယေရနာတရားမြတ်ဆုံးယေရနာတန်ခါမြတ်ဆုံးယေရနာဤယေရနာမြတ်သုံးပါးတို့အာယုတိမြတ်နုနဲ့စုံမိုး၍ရှိခိုးပုဆောင်ဖွမြောမှလျော့ကရောချသောတက္ကိစ္ဆာကားရဝ ပနာမကုသိုလ်စေရနာဖြာဖြာတို့ကြောင့်ယနေ့ခါမှစ၍တရှိခြင်းတမ္မခြင်းခွန်အောက်လပြေဝခြင်းညာပညာကြီးခြင်းစသရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီနေနိဗ္ဗာန်ရောက်ကြောင်းသရောကောင်းတို့၏ကျင့်တရားကိုကျင့်ဉာဏ်ကြိုးကိုအားထုတ်နိုင်ကြကုန်သည့်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လင်မြန်ဆောစွာကိုစီကိုငှမျက်မှောက်ပြုလွယ်နိုင်ကြပါစေ ဣန္ဒြေနိနတဟဣန္ဒြေနိနတဟသင်္စာတိလံသင်္စာတိလံဓမ္မံယသာမိဓမ္မံယသာမိအနုဂဟံကတ္တဝါအနုဂဟံကတ္တဝါတိလံတိထတိလံတိထတိယံမိတိယံမိအဟံပန္တိအဟံပန္တိ ဣန္ဒြေနိနတဟဣန္ဒြေနိနတဟသင်္စာတိလံသင်္စာတိလံဓမ္မံယသာမိဓမ္မံယသာမိအနုဂဟံကတ္တဝါအနုဂဟံကတ္တဝါတိလံတိထဣန္ဒြေနိထဣန္ဒြေနိထတိယံမိတတိယံမိအဟံပန္တိဣန္ဒြေနိနတဟဣန္ဒြေနိနတဟသင်္စာတိလံ အမယသာမိအနုကံကတ္တဝါအနုကံကတ္တဝါတိလံတိထတိလံတိထမိဗန္တိမိဗန္တိယမဟာဝဒာမိတံဝတိထမဟာဝဒာမိပါရှင်ယမောတတပကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတာမောတတပကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတာ Sami Dhammandaranangi Sami Dhangandaranangi Sami Dudiyambi Bodhandaranangi Sami Dudiyambi Dhammandaranangi Sami Dudiyambi Dhangandaranangi Sami Dadiyambi Bodhandaranangi Sami Dadiyambi Dhammandaranangi Sami Dadiyambi Dhangandaranangi Sami Tarena Gabinam Bari Bonam Anadi Bada Viravani Dekha Varandamadi Yami Anadi Bada Viravani Dekha Varandamadi Yami
Adina dana we ramani, they cover and the madi yami. Kami du me sasara we ramani, they cover and the madi yami. Udawada we ramani, they cover and the madi yami. Ramiraya Misa Bamada Tana we Ravni Dekavra and the Madi Yami Idamiti Lam Nevanata Isayo Odu Tidrani Nadaha Pinsa Tilandamantaru Gangadwa Abhamadi na tambadita. Dadana don't need the tongue, I ya, chosen any, cause the great tongue, ya, she said, you need. But my was on last and the year, the tongue said she could need. Songla desenny jadabrini. Yangu nani daji miyangu miyune. Tadana yene yinjimu unyitana. Tadana rotunga pyambwaye usitana. Subhudiri vaymana odvin sinjimba pyulu adi. Tadana pusa miyamehla. Diya ludo tutamadami kananai. Tauta jo menlwe. Yasi Tugu Siawanji Donensi Midasu Umyu Pai Jolin Donini Ken Midasu Ujolin Donini Aung Midasu Ululu Myatjo Do Sansa E Midasu Uemye Do E Dham Midasu Ro I Amada Dhana Dhamma Dhana Apsepsen Hoja Ado Mati Miyadui Madhya Sakamya Abhai Sisetong Deyari Dhanado. Tinginya Ramadabhi Khanagu Shibhuno Dakhin Sinomya Phyayi Mahakaruna Gungu Ayumyu Gadi Jukhvaso Ado Onana Banama Adida Khatagu Yusuf Puzo Jimshi Sardinyaya. Yogabang Godi, he be a bemi and Galangarondo, Dido Gerani. Kerangado, Loga, Hidaya, Nato, Namo, Ma, Garuni, Gada, Dada. Yona, Towini, Yazwa, Dadawa, E. Chanda, Si, Boa, Lola, Dounda, Kumbong, Kadabi. Nata Amina, Tinshin of Yapayadi. Gamba Godi, he be Gregaba, ye dread, Dincha Lubjin, Ole. Abbe Mia, ye dread, Dainta, Pobia Jinga, Masan, and Mado. Galanly Adinche, Dinigaba, Shijano, Galabalo. Loga, he die at the Loga, e a juicy wa longa. Adi dogerani osa anachele inga. Midaji madami dan in the tazani sonyi hu. Jadita weng adwe asu alung kaye no murogo. Grondo piyapsiya yi danjo go ato do muya dipsiwe. Kiran lechim yellow adasong leyen nalo siwan guro I bemanye no. Kadawa dana jimpamya swa yaudo mugaya shalibi. Mahagaruni gandanda dewa mya yinwe dagedu dana chiki mahagaruna simpsi domudo. Dandanda tata winiya mya swa dadawa I. Chanda si bwa lola daunda kumbong khadabji. Nata Nina Tushin om Yapia Namo you deep young Mangolia
ကျောင်းရှိခိုးခြင်းသည်အထုပဲဝဲတုစင်စစ်မဲ့သွေးဖြစ်ပါစေတည်း။မထေမြတ်တို့၏အမတ္တယစကားများပိုင်း၈၃တရား၃၂ပါးမြောက်သောတိတာတအမိရတဲ့မထေမြတ်ရဲ့ဘဝစာကြောင်းနဲ့အမတ္တယစကားကစတင်ပြီးတော့နာယူချရအောင်သောတိတာတဆိုတဲ့မထေမြတ် မထင်ရှားတဲ့ပါဠိယထဆိုတဲ့စနဘုတ်မထင်ရှားတဲ့ဒေသမှာပုံနာမြို့မှာဖြစ်တယ်ပေါ့အဲ့ဒီပါဠိယထဆိုတဲ့စနဘုတ်မှာ ပုံနာဘဝရောက်တော့ရှင်မဂ္ဂသဗ္ဗကြီးကအဲ့ဒီသူတို့ဒေသမှာသရင်သုံးမှုတော့ရှင်မဂ္ဂသဗ္ဗကမနေ့မုန်လင်းတဲ့အခါမှာရွာထဲမှာဆွမ်းကကြွလာလိမ့်ရှိတယ်ရှင်မဂ္ဂသဗ္ဗဆွမ်းကကြွတာကိုမကြာခဏကြုံတွေ့တဲ့အခါမှာ တရာစိတ်တွေဖြစ်လာရှင်မဂ္ဂသဗ္ဗမထေမြတ်ကသူ့ကိုသုံးပါးစကားဟောပြောပေးတယ်အဲဒါလို့ဟောမြတ်ဟောပြောပေးတဲ့အခါမှာကြီးညိုတရာစိတ်တွေဖြစ်လာပြီးတော့ရှင်မဂ္ဂသဗ္ဗသရင်သုံးမှုတောရကျောင်းသူတို့ရွာရဲ့အနီးပါးမှာတောင်းတရောင်ရှိတယ်အဲ့ဒီတောင်းချေမှာကျောင်းကြီးကြီး ဆောက်လုပ်ပြီးတော့ရှင်မဂ္ဂသဗ္ဗကိုလှူဒါန်းတယ်ပေါ့အဲ့ဒါလို့ကြီးညိုလို့ရှင်မဂ္ဂသဗ္ဗကိုကြောင်းကြီးကြီးဆောက်လှူဒါန်းတော့မကြာခဏကြောင်းရောက်တယ်ရှင်မဂ္ဂသဗ္ဗမထေမြတ်ကလည်းသူ့ကိုဆုံးမဩဝါဒတရားတွေမကြာခဏဟောတယ်ပေါ့ဟောတဲ့အခါမှာတရားတရားတွေတိုးတက်ဖြစ်ပေါ်လာပြီးတော့ သာသနာ့ဘုံဝင်ပြီးတော့ယဟန်ခံရှင်မဂ္ဂသဗ္ဗမထေမြတ်ရဲ့အဆုံးအမလိုက်နာပြီးတရားအထုတ်တဲ့အခါမှာသူဟာတရားတို့တရားမြတ်ရရှိပြီးယန္တာဖြစ်သွားတယ်အဲ့ဒီခေတ်ကဟောကြားဆုံးမထားတဲ့ယသဗျာရဲ့အဆုံးအမတရားတော်တွေ ရရှိမဂ္ဂသဗ္ဗကအသက်ရှိတဲ့ပုဂ္ဂိုလ်ဆိုဒီဇလန်းကတခြားနေရာတွေမှာသိမ့်မတွေ့တော့မြတ်စွာဘုရားပြိဋိဘံဆန်တဲ့အချိန်မှာရှင်မဂ္ဂသဗ္ဗရဲ့တတ်တော်ကိုမသိရတော့လည်းပဲရှင်မဂ္ဂသဗ္ဗဟာတတ်တော်တရားနှစ်ဆယ်အထိအောင်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့တော့ဘုရားပြိဋိဘံဆန်ပြီးအတော်ကြာမှပြိဋိဘံဆန်တာဖြစ်တယ် အဲ့ဒီနောက်ပိုင်းမှာဖြစ်တဲ့ဇလန်းတော့မဟုတ်ဘူးရှင်မဂ္ဂသဗ္ဗရှေ့ပိုင်းမှာမြတ်စွာဘုရားတတော်ထင်ရှားရှိတဲ့အချိန်မှာဖြစ်တဲ့ဇလန်းပဲတခါတရံဇလန်းတွေရဲ့ဒီအထုံးပတိကိုတည်တည်ချာချာမှတ်တမ်းတင်တာမဟုတ်သည့်အတွက်ကြောင့်ဆက်ဆက်ပြီးတော့ကြည့်ရတယ်တချို့ကရှင်းနောက်တွေပါလေမမှန်ကန်ကန်တွေးဖို့ဆိုခက်တယ် ပြိက္ခာစာပေကမှတ်တမ်းတင်တာဟာလူရဲ့ဘဝစကြောင်းကိုအဓိကထားပြီးမှတ်တမ်းမတင်ဘူးဆုံးမစကားတွေကိုသာလည်းအဓိကထားမှတ်တမ်းတင်ဒါကြောင့်မို့လို့ဆုံးမစကားတွေကများတယ်ဝိထုဇလန်းကနဲတယ်လို့ပြောရမှာဝိထုဇလန်းနဲ့ကြည့်မယ်ဆိုရင်တော့ခုနတပိုင်းတစဒီနာတပိုင်းတစအဲ့ဒါလို့ဖြစ်ရအဲ့ဒီပါရှိတဲ့အကြောင်းအရာ ဇလန်းအနေထားကိုကြည့်ပြီးတော့မှဖေရွယ်ဆိုတာမှတ်တမ်းတင်ပြီးတော့ကောက်ချက်ချလို့ရတယ်ဥပမာမယ်မြတ်စွာဘုရားနဲ့သစ္စကပရပိုက်ဟာ
Pia, the door bear, you alone want to do it at all, sir. Adija, Sabi, Emma, Sumutau. Mahabodu inside a voodoo in the pamasway. Saw ye do it at Bungam, you barney. This is a gabra by good chuntaha. Yes, of the absent beat and now they met out. Send I eat a mahodi dredge out. သို့သောတစ္ဆကသုတ်တန်နေကိုလေ့လာပြီးတော့ဆက်ဆက်တွေးခေါ်ကြည့်မယ်ဆိုလို့ရှိရင်တစ္ဆကသုတ်တန်မှာယသဝိယဥပမာပေးတဲ့စကားလေးတစ်ခုကတစ္ဆကပြပိုက်ကြီးနဲ့ယသဝိယဘယ်ချိန်တွေ့တယ်ဆိုတာမှန်စားလို့ရသွားတယ်အထောက်ထားလေးတစ်ခုဖြစ်တယ်။ဘာလဲလို့ဆိုရင်တစ္ဆကပြပိုက်ကြီးက ယောဂအတ္တလို့ပြောတယ်ဆိုတော့ယသဝိယကမင်းအတ္တဆိုရင်ကိုလို့ချင်နိုင်လို့ရတယ်ဆိုရင်မင်းရဲ့ယုတ်ကြီးကိုဟောဒီလေးဆွေမင်းသားတွေလို့လှအောင်ပြောင်းမလာလို့ယုတ်ပေါ်မှာမင်းယုတ်ပေါ်မှာမင်းအဲ့ဒါလို့အစိုးရလားဆိုတဲ့အခါဥပမာပြောတဲ့အခါမှာပတိနရိကောသလမင်းကြီးဟာ သူ့ရဲ့အမိတ်အာနာနဲ့ဖန်စီလို့ရတယ်ချုံနှောင်လို့ရတယ်အဲ့ဒီအာနာရှိတယ်လို့မင်းရုတ်ခန္ဓာကိုပေါ်မှာအဲ့ဒါလို့အာနာရှိလားလို့မေးတဲ့အခါမှာမဂ္ဂရတိုင်းကိုအစိုးရတဲ့ဗိမိတာရမင်းလို့မပြောဘဲနဲ့မဂ္ဂရတိုင်းကိုအစိုးရတဲ့ဇာတသမင်းလို့မင်းမှာအာနာရှိလားလို့ဆိုတဲ့စကားလေးကိုကြည့်ဇာတသမင်းနဲ့တက်တာမြတ်စွာဘုရားတတ်တော်89နှစ်မှာနန္တတာဖြစ်တယ်အဲ့ဒါထောက်ထားလိုက်လို့ရှိ
ဝေကရတိုင်းကိုအစွန်ရတဲ့ဗေမိတာရမင်းကြီးသည်သူနိုင်ငံကိုအိုဆိုးပိုင်ခွင့်ရှိသလိုမင်းခန္ဓာကိုယ်ကြီးကိုမင်းအိုဆိုးနိုင်ရလားလို့မေးမှဖြစ်တယ်ပေါ့အဲ့ဒါလို့မမေးဘဲနဲ့ဇာတသနဲ့ထောက်ပြီးတော့ဇာတသနန်းတက်နေတဲ့အချိန်ဆိုမှန်စားလို့ရတော့တခုနဲ့တခုထောက်ထားရတာမျိုးပေါ့နော်တပန်ကောသရမင်းနဲ့မြတ်စွာဘုရားသက်တော်ရွယ်သူသက်တူရွယ်သူဆိုတာလည်းပဲပိရိကတ်စာပေမှာ ကောသရမင်းကြီးရဲ့နောက်ဆုံးအချိန်ဓမ္မစီရိယသုတ်တန်လို့ခေါ်တယ်အဲ့ဒီသုတ်တန်ကိုကြည့်လိုက်မယ်ဆိုလို့ရှင်ဏိဂုံးကျောင်းမှာသူလျှောက်ထားသွားတဲ့စကားလေးရပါတယ်အရှင်ဘုရားလည်းကောသလတိုင်းသားပဲတပည့်တော်လည်းကောသလတိုင်းသားဒါကြောင့်မို့ဘုရားကိုပူရင်းနေတယ်ပေါ့ဒါဒေသသားချင်းဆိုရင်လူတွေကခင်တတ်တယ်လေဒါသဘောပါရှင်ဘုရားလည်းကောသလတိုင်းသားတပည့်တော်လည်းကောသလတိုင်း အရှင်ဘုရားလည်းခတ္တိယမျိုးတပည့်တော်လည်းခတ္တိယမျိုးအရှင်ဘုရားလည်းအသက်80ရှိပြီတပည့်တော်လည်းအသက်80ရှိပြီဆိုတော့ဒါရွယ်တူဆိုတဲ့အဓိပ္ပာယ်ဖော်ပြတာနော်အဲ့တော့အဲ့ဒီဒီမှာပဲကောသရမင်းကြီးဟာလည်းနိုင်ရစံသွားတယ်ကောရဝမြတ်စွာဘုရားလည်းပြနေပါစတယ်တတ်တော်80ဆိုဒီလိုမှန်းဆလို့ရတာလေးတွေတော့ရှိတယ်ပေါ့နော်အခုဒီဇာလမှာကြတော့ ရှင်မဂ္ဂသဗ္ဗမထေမြတ်ဟာအဲ့ဒီပါရိယဇနဘုတ်ကဇောတိတန်တဆိုတဲ့တကားဆောက်လို့လှူထမ်းတဲ့အကြောင်းကြီးမှသူသရဉ်သုံးနေထိုင်အဲ့ဒီတကားကမပြတ်စီကပ်ပြီးတော့တရားဓမ္မနာရတဲ့အခါသူသရတရားတွေဖြစ်ပြီးတော့ရဟန်းဖြစ်ရှင်မဂ္ဂလောရဲ့ ဆုံးမတော်တဲ့မှုအောက်မှာဝိပဿနာတရားအထုံးလိုက်တော့သူကယန္တာဖြစ်သွားတယ်။ယန္တာဖြစ်သွားတဲ့အခါမှာမြတ်စွာဘုရားဟောကြားတဲ့တရားဓမ္မတွေကိုပိဋကတ်သုံးပုံကိုသူသင်ယူတဲ့အခါမှာဝိနည်းပိဋကတ်ကိုအထူးပြုပြီးတော့လေ့လာတယ်။အထူးပြုလေ့လာလို့ဝိနည်းမှာကျွမ်းကျင်တော့ဝိနည်းကျွမ်းကျင်တဲ့အခါမှာသူတို့ဒေသမှာ ခုခေတ်လိုပြောရင်တန်ဃာတွေလက်ခံမွေးတယ်ပေါ့နော်တပည့်တွေအများကြီးတပည့်တွေကိုစာသင်ပေးတဲ့ပုဂ္ဂိုလ်ဖြစ်ပြီးသူရဲ့စိတ်ကူးကတော့
ตัวบัวมาเมษวพยาก็ไม่ตรึกอยู่ดีอยู่ถ้าจังหวะตะบี้ปริตตังฆาริเมษวอ่ะฉายันพี่แล้วเมษวพยาสิตั้วมั้ยสุดเลยอยู่แค่เนี่ยตะบี้ฤมวยทาไปไอ้เมษวพยาผู้โพสุบีตรุฎีตาก็หนีไปตาวุฒิမျိုးขี้ถั่วตัวละขี้ถั่วได้คําคีลันอนาปุนานนี่แหละ นี่เด้ตบออาภิญลั้นมาตุ้ยยะเด้บาตาจาอัญญะไตฐิยะหลุขอเด้ปรไวยอัญญะตะคูเด้มาวนยอกพี่รอคิดะนาโคจาเด้รอชีเกกก็รอขี้ตั้วเด้สุดาก้นจ้องตั้วจาละเมียรอโหก้นจ้องตั้วรอตุฤตาเด้ตาวุฒิเด้บลาเวเด้สุดาร่อไม่ตีหน่ายหมดปอตาวุฒิตั้วเด้ลั้นขี้มาตุ้ยเด้ ဘာသာကြောင်းတစ်ကြောင်းမှာဝင်ရောက်ပြီးတော့နားอยู่တဲ့အခါမှာအဲ့ဒီမှာပြမနာတူကသူတို့ချင်းစင်တစ်ခုဖြစ်တယ်ပင်စာတပ္ပဆိုတဲ့အကျင့်ကိုကျင့်တယ်ပင်စာတပ္ပဆိုတာပင်စာဆိုတာငါအတပ္ပကအပူလေးဘက်လေးတန်းကအပူခံတယ်လို့ငါမျိုးအပူငါမျိုးဖြင့်အပူခံတယ် ဘလို့ပူခန္ဓာတော့ဆိုရင်သူကမ္မထမ်းထိုင်ပုံကဟိုဘက်ဒီဘက်၄ဘက်ကမိဖို့ဖို့ထားတယ်နေနေမွန်းတဲ့တဲ့အချိန်မှာအပေါ်ကနေပူတယ်အရှင်းနောက်တောင်းမြောက်၄ဘက်ကနေပြီးတော့မိဖို့ဖို့ထားတယ်အဲ့ဒီမိရဲ့အပူက၄ဘူးအပေါ်ကပူတာ၅ဘူး အဲ့ဒါကိုပင်စာတပအကျင့်လို့ခေါ်တယ်။စัญญပမန်နော်။ကိုယ့်ကိုယ်အပူတိုက်ပြီးတော့တရားထုတ်တဲ့သဘောပေါ့နော်။အဲ့ဒါကိုပင်စာတပအကျင့်လို့ခေါ်တယ်။အပေါ်ကနေဘူး၄ဘက်၄တန်းအရ၄မျက်နှာကမိဖို့ထားသည့်အတွက်ကြောင့်မိဖို့ကြီးရဲ့အလဲမှာထိုင်ပြီးတော့အားထုတ်တော့မိဖို့၄ဘုံရဲ့အပူက၄ခု။အားလုံးအဲ့ဒီအပူ၅မျိုးထဲမှာ ช่วยไปไปจ้ะพี่เนาะช่วยด้วยลนพี่มู้หมอพี่แลตัวที่ที่อย่างเตียถ่ายน่ะเอ้าเราก็สังเวยซ่าได้หลูอยู่ซ่าได้ตรุหลูอ่ะซินเยดุขะเนี่ยจုံแน่อาคามาซินเยดุขะโหอันเจ็บพี่ขันแน่อาคามาตมะรีก็รอถ่ายเต็นแล้วก็ผิดมาบ่เนาะเอ้าเราก็สู้ไส้พี่รอหม่ายยังก็หนีพี่รอ มูเลนตัวลงชินถ้าสังเวยซ่าได้ตัวรู้อยู่ซ่าได้ดิรู้สู้เลยเนาะไอ้นี่ปินสาตบะอัจฉินโหจิ้นจิ้นนี่ล่ะเนี่ยเนาะดีสอฎิตตาสรแล้วไม่ทิ้งอ่ะไอ้ปุญญาญีโหเตียตั้วห่อเลยบาเพลุขณะโกปูคันพี่တော့ปินสาตบะอัจฉินนี่จิ้นนี่อ่ะตะแล แม้มาปูลองสีดัดเตะเตียรี่โหล่ะเลยอปูไต่ออกมาဖြစ်တယ်ဘာလို့ခန္ဓာကိုယ်ကြီးကိုအပူတိုက်တာလဲအပူတိုက်ရမယ့်ဟာကတခြားအပူတိုက်နေတာကတခြားဟုတ်တယ်လीရုပ်ခန္ဓာကိုယ်ကြီးပဲသူပူအောင်လုပ်နေတာအမှန်ကတော့လူတွေရဲ့ယင်နဲ့နှလုံးထဲမှာရှိနေလောဘဒေါသမောဟဆိုတဲ့အကုသိုလ်တရားတွေကိုသာပူတိုက်ရမှာဖြစ်တယ်အဲ့ဒါတွေကို ปูหลองเสียดัดเดลงละวิริยะမျိုးเนี่ยညှိမ့်တက်ရမှာဖြစ်တယ်အဲ့ဒါကိုပူပူเสียရမှာဖြစ်ပြီးယောက္ခဏာကိုကြီးကိုသွားပူဇော်တွေဟာမင်းလမ်းလွှဲနေတယ်လို့ပြောပုံနာရစိတ်ဆိုးတယ်သူကမျက်မျက်နူနူဒီချင်းချင်းတော့စိတ်ဆိုးတော့စိတ်ဆိုးပြီမဲ့လို့ဒေါသနဲ့ပြန်ပြီးတော့မေးတယ်အပူတက်ရမယ်ဆိုတာတွေကဘာတွေကိုအပူတက်ရမှာလဲ ယောက္ခဏာကိုကြီးပူတိုက်တာမို့လူရဲ့ရှင်နေနှလုံးထဲမှာပူနှောင်စေတတ်တဲ့အပူတိုက်ရမယ့်တရားတွေကဘယ်ဟာတွေတုံးဆိုတော့ဇောတိတသမထေကရှင်းပြတယ်။ဘာရှင်းပြလဲ။ကောပောစအိတ္တပရဟိတနာစာ။မင်းစိတ်တူတာကိုကအဲ့ဒီစိတ်တူတာကိုအပူတိုက်ရမှာဖြစ်တယ်တဲ့။စိတ်တူနေတာကက နောက်စိတ်မတူအောင်လောက်ပါမှာဖြစ်တယ်။ယောက္ခဏာကိုကြီးပူတိုက်လို့ချွေးထွက်ပြီးမူးလဲမှာပဲရှိတယ်။ဒ
Doda, Doda, Sidney, Mammy. Me, Doda, so Sidney, Mammy. At a me, ye, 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 Manosa, go, go, change in it, manao, putaya, machete. Taramba, bata. Eh, duga, taculo yinga, naculo via mesore. Macanyes ain't it. Nasate beer, loaded, shimja in it. Doda pare, same you, putaya, machete. Mata, shimura de. Amusa Haleve, Yemuda de Visiosa Hale, Yemusi that day. Gave Duriale, Yemuta de Gave Mugale, Yemusi that day. Chama Mugale, Luo Yemusi that day. Adipianaro, Osa Danaro, Ale Luo Yemusi that day. Eri Yemude, Saint the Warare Udale, Abutaya Machete. Pamada. Kudogamulamago, Melio, be Kamgo, I only read my six little tares, or a Bamara Diago, Budaya Mapsa day. Tena Dredani, Lucine, the Bodia, Dale, Budaya Mapsa day. Always a mamma did it. Always a Diago, Budaya Mapsa day. But what thing he did? One a bouncer beat up. Shibboni de Kinidari, Budaya Mapsa day. De Tapania. Erariga, Kuyin long, Kuyin egole, Bulong zita de. Duru Kanchop duang, Piopi dwadi tiang, Durugo, a Budaya Mapsa day. Nahi rubaka no, me yokanago you dwa a Budailo lakave. Erilu, Jongju seniors are shimbiadabo. So what? Mene, I only but the be low up your days way. Tabs me, Messi, Mammy Moose, Eddie, Mian Yam Jede, Agudo Mapido, Messi, Kana, Bo, Joshi, Nidalupian, Napo. Naga Javi or Lover to the Moabja Desu, Namajare do a lower to the Kendo the Lupia Dompo. Tillu bought the Bavaria. So can I go yet show him moody, eh? No. Mammy, I am guinea down, do I do yay these as she did it, eh? Mammy, I am yay not, I didn't name you. Well, yes, Mammy, I eat away, Namajaya, eat away. Me, daughter of you, my love of you, my giant love of you, my daughter. Eddie, a dreamy loop, Chippiro. Yes, Mammy, I got book on it, Namajana, book on it, dream mammu, if she lay me. Together, yes, Sura, Chibu. Mina, Miam Ave, Nasurale, Damushi, Jayame. Dodo, Mian in charge in job, people lade. T. Lobato da Udale, Piaciama, Piet, Messi, Piaciama, Mogu, now Piaciama, Mogu. Ubama de Ku. Seculi, Nechat. Tatare, Kama. Who secune di secu, the cune de Ku, Tisatne. Matisa also in Segu de Ku, Sobia, Mam Hofu. Eri Sekunaku, Dwendwabi, Sure Kama. Elegama, Gozili, Telay, Esekunacha, Dwedoi. Dwendore, Sekunacha, Kwame Suin, Subduan Nibo. Erima, Seku, Sobia, Mam Hofu. Di Sekunachaku, Dweka, Nisi, Gozigu, the Payam of your day. Gozi pe lailushin, dwekamu am shirohu. Ta ta yozin, the meat I was in, bisi ta yozin, ubiore. Rotahu, sumbiama mofu, the meal, sumbiama mofu. Bisiozare, gonlun, lubiama, dilo solo ramofu. Ariboma, dwe dare, ta yozin, upeama, ubiore. Chane, subakalulu. Gozilu. Lova. Tana loba sore, the body of Pesha kind of upset the ball. Eri the warm of Baluci, Konaga Sagunaku, Sobieta loop, Chiton animal.
Yes, of ya letter dunga yahan or baha. Tilube. No. A dweel web ma biro. Malo de nariu. Lotam you. Jona, Jon Buri, or no? Jon Buri. Yes, of ya. Arima, somewhat or a bit. A cool leve. To get a budaya maga. Kilidari go dale, a budaya ma. Yokanago you, budaya mam. Hopu. Do you look up in it? Kill it up, said it. You cannot go jig up, hopeful. Eddie the wall will shim yard air come. Bonagia. Bizarre chin chin did it, Bonagia, the watch out, Dobbido. Do up. Put over that coup young beetle, Shanka. Eddie. Padaja, yamma, she jarred, gone no dear chin, a bokuri, along holiday. ထုတ်လုံးနေတာလွဲနေပြီဆိုတာသဘောပေါက်ပြီးတော့အားလုံးဟာသူ့ကိုတပည့်ခံပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအထုတ်လိုက်ကြတယ်တဲ့အဲ့ဒီယဟန်နေပါခေါ်ပြီးတော့သူကမြတ်စွာဘုရားစီတော်ဘုရားစီရောက်တဲ့အခါဘုရားကိုရှိခိုးဝတ်ကြပြီမြတ်စွာဘုရားကိုဖူးတွေ့ပြီးလင်းငါရဲ့လောက်နေပြီးတဲ့အခါမှာသူ့ဒေတာကိုပြန်လာခဲ့တယ်တပည့်ပရိသတ်များစွာနဲ့သူ့ဒေတာပြန်လာ ပြန်လာတဲ့အခါကျတော့သူဒေတာမှာသူ့ရဲ့ဆွေတွေမျိုးတွေဟာဘာလို့ကြလဲအဲ့ဒီခေတ်ကခေတ်စားလားလူတွေဟာတေတဲ့အခါမှာကောင်းရာသုဂတိဘုံကိုရောက်ချင်ကြလို့ရစ်ပူဇော်ခြင်းဆိုတဲ့အလှူဒါနတစ်ခုပေးကြတယ်နော်ရစ်ပူဇော်တယ်ဆိုတာတားကောင်းနေတက်ပြီးတော့ပူဇော်တာမျိုးတွေပေါ့နော် အဲ့ဒီလိုပူဇော်တာကုသကောင်းမှုပူဇော်နိုင်လို့ရှိရင်မြတ်ပြည့်ရောက်တယ်လို့အယူဆအဲ့တော့ရှိတယ်ပေါ့ကုသကောင်းမှုရောက်နောင်ဘဝမှာကောင်းတာသူတွေဘုံရောက်နိုင်တယ်များများပူဇော်နိုင်တယ်များများအကုန်ကြခိုင်းနိုင်တယ်အဆင့်အတန်းမြင့်မြင့်ဖြစ်နေလေဆိုတဲ့ခံယူချက်တွေနဲ့တာသရစ်လို့ဆိုတဲ့စက်ခရီဖိုက်တွေအိန္ဒိယနိုင်ငံမှာအကြီးအကျယ်အဲ့တော့လုပ်လို့ရှိ သူတွေသူ့ရဲ့ဆွေတွေမျိုးတွေကလည်းဘုရားဘာသာမဟုတ်တဲ့အတွက်ကြောင့်ယောက်ျားဘုရားရဲ့ဆုံးမကိုမရတော့တားကောင်းနေတတ်ပြီးတော့ရစ်ပူစော်တဲ့အလေးထားဒီကနေ့မှလည်းပဲဒီအလေးထားရှိတော့မယ်ပေါ့လဲချောင်းသွေးနဲ့နာမည်ပြောင်းသွားတာဒါရှိတယ်နော်ရစ်နဲ့အစ်ပြောင်းသွားပြီပေါ့ရစ်ပူစော်တယ်ဆိုပြီးတော့တားကောင်းနေတတ်ပြီးတော့အဲ့ဒါပူစော်တာပဲလေအဲ့ဒီအာသတ်ရစ်တွေဟာ ဖြစ်ပေါ်လာခဲ့တာဒါလူတွေရဲ့ယုံကြည်ချက်နဲ့လှုပ်ရှားတာတွေဖြစ်အဲ့တော့ဒီမထေရကအခုလို့သူ့ဆွေတွေမျိုးတွေကအခုလို့ရစ်ပူဆော်ကြတယ်ဆိုတဲ့အခါမှာသူကတရားဟောတာကံကြမ္မာရဲ့အကြောင်းတရားဟောရင်ဒါဟာသူ့ရဲ့အမှတ်တရားစကားဖြစ်လာတယ်အဲ့ဒါပါလဲလို့ဆိုရင်ရေခေါ်တေဝေထမိတ်တေနာ နာနတ်တေနာစကမ္မုနာမနုဿေဥပရုံဒန္တိဖြုတုပက္ကမသနာသူပြောတာတော့စိတ်ချမ်းကိုယ်ချမ်းရက်စက်တဲ့အပြုအမူတွေရှိတဲ့လူတွေဟာတဲ့တရားဝါတွေကိုဖန်ဆီးချုံနှောင်အမျိုးမျိုးသောတရားဝါတွေကိုဖန်ဆီးချုံနှောင်ပြီးတော့ တပ်ဖြတ်ပြီးတော့ရစ်ပူဆော်ကြတယ်တပ်ဖြတ်ပြီးတော့ရစ်ပူဆော်ကြတယ်ဝေထမိတ္တဆိုရုံထွက်မသွားနိုင်အောင်တေချိုးနဲ့ချီနှောင်ထားတယ်နော်တေချိုးနဲ့ချီနှောင်ထားတယ်အဲ့ဒီလိုတရားဝါတွေကိုထွက်မပြေးနိုင်အောင်ချီနှောင်ထားပြီးတဲ့အခါမှာရက်စက်ကြမ်းကြုတ်တဲ့အပြုမှုတွေပြုသောအဖြစ် ပိတ်လောင်ထားပြီးတော့အဲ့ဒီသရဝါတွေကိုရစ်ပူဇော်ကြတယ်တပ်ဖြတ်ပြီးတော့ရစ်ပူဇော်ကြတယ်တေပိတတ္ထေဝကီရန္တိနာဟိကမ္မံပနတတိအဲ့ဒီလိုမိမိကိုယ်တိုင်ကရဲဆက်ဆက်သရဝါတွေကိုတပ်ဖြတ်ပူဇော်တဲ့ပုဂ္ဂိုလ်တွေဟာသရဝါတွေကိုတပ်ဖြတ်ပြီးရစ်ပူဇော်တဲ့ပုဂ္ဂိုလ်တွေဟာတေတိအချမ်းမဲ့၌အလားတူ
ပြုတ်မှုခံရတယ်လို့သူတို့ဆိုလိုတယ်ဒီဘဝကိုကိုယ်ကလူဖြစ်တဲ့အချိန်မှာကိုယ်ကရပ်ဖို့ဆုံးလိုက်တယ်တရဝါတွေကိုတတ်တယ်နောက်ဘဝကျတော့အဲ့ဒီတရဝါမျိုးကိုယ်ကသွားဖြစ်တဲ့အခါကျတော့ကိုယ်တန်းလိုက်တဲ့တရဝါကအတုံးနဲ့လူဖြစ်ပြီးသူ့ကိုပြန်ပြီးတော့တတ်ပြန်တယ်ဒီလိုဆိုလိုတယ်ပေါ့နော်အတုံးအလှဲ့ကံကြမ္မာဆိုတာအဲ့ဒါနာဟိကမ္မံပနတ္တတိ ကိုယ်လုံးတဲ့အလုပ်တစ်ခုကံကြမ္မာဆိုတာပျောက်သွားတာမရှိဘူးအတုံးအလှဲ့ပြန်ပေါ်လာတယ်လို့သူဆိုတယ်ဒီဘဝကိုယ်လုံးတဲ့အတိုင်းနောင်ဘဝမှာကိုပြန်ခံရမယ်ပြန်ခံရမယ်ဒါကမ္မနိယမသဘောတရားပဲကမ္မနိယမသဘောတရားရှေးတုန်းကဒီစိတ်တကောင်တောင်းတယ်မှာစိတ်တကောင် အဲ့ဒီစိတ်ကသူကပုံနာဖြစ်တုန်းကဒီဖြစ်စိတ်ကိုလည်းပင်ဖြတ်ပြီးတော့ရစ်ပုစောခဲ့တာတက်ဖြတ်ပြီးတော့ရစ်ပုစောခဲ့တယ်အဲ့ဒီအကုသို့ကြောင့်သူဟာဘဝစက်တိုင်းစက်တိုင်းဆက်ပြတ်ပြီးတော့တည်ရတာဘဝပေါင်းများစွာသူတည်တာဟာဆက်ပြတ်ပြီးတော့တည်ရတယ်အခုခေတ်လဲ လူတွေဟာတယောက်နဲ့တယောက်သေးကြတာမတူကြဘူးလေအဲ့တော့အတိတ်ရဲ့ကံကြမ္မာတွေကတော့လူတွေမှာတုံ့ပြန်မှုအနေနဲ့ရောက်ရှိလာတာတော့သေးကြတယ်အဲ့ဒီမှာအဲ့ဒီတော့ကရစ်ပုကိုစော်ခဲ့တဲ့ပုံနာနောက်ဆုံးဘဝမှာသူဆိတ်ဖြစ်တယ်ဆိတ်ဖြစ်တယ်ဆိတ်ဖြစ်တဲ့အခါမှာသူ့ကိုယ်သူလည်းသူ့တတိယ တတိယတယ်သူဒီတခါဇက်ပြတ်သိပြီးရင်တော့ဘဝကျွတ်သွားပြီသို့တော့ငါ့ကိုတတ်ပြီးတော့ရစ်ပူဆောင်မဲ့ပုံနာကြီးတော့ငါသနာတယ်သူလည်းငါလိုဒုက္ခခံရတော့မယ်လို့သူအဲ့ဒါဟုတ်သူကအတိတ်ဘဝကိုမှတ်ဉာဏ်ရလာတဲ့အခါမှာပုံနာကြီးကိုပြောတာငါလည်းပဲတစ်ချိန်တုန်းကမင်းလိုရစ်ပူဆောင်တဲ့ ပုံနာဖြစ်ခဲ့တယ်အဲ့တော့ငါစိတ်တကောင်ကိုလည်းပင်ဖြတ်ပြီးရေပူစော်ခဲ့တယ်ရေပူစော်ခဲ့သည့်အတွက်ကြောင့်ဘဝပေါင်းများစွာငါဆက်ပြတ်ပြီးတော့သိရတာအခုဒီဘဝဟာတော့ငါနောက်ဆုံးပဲမင်းလဲတနာပါတယ်နောင်ကျရင်မင်းငါခဲ့သို့သောငါလို့ဒုက္ခမျိုးမင်းခံရတော့မယ်ငါ့ကိုတတ်မယ်ဆိုအပုံနာကြီးကြောက်ပြီးတော့သူ့ကိုမတတ်တော့လှုပ်လိုက်တယ်လှုပ်လိုက်တဲ့အခါကျတော့ အဲ့ဒီစိတ်ကပျော်သွားပြီးတော့ကြောက်ဆောင်အနီမှာခုံပေါက်ပြီးတော့သွားတဲ့အချိန်မှာသူနာကကြောက်ဆောင်ကိုမိုးချိုးပစ်ချလိုက်တာကြောက်ဖက်ကြီးကသူ့လက်ရင်းကိုဖြတ်သွားတာသူကနောက်ဆုံးဘဝမှာလည်းပဲဆက်ပြတ်ပြီးတော့သေဆုံးသွားပုံနာကမတတ်လို့လှုပ်လိုက်ပေမဲ့လို့ကြောက်ဆောင်ကိုမိုးချိုးပစ်လိုက်တဲ့အခါမှာကြောက်စရည် ကြောက်ချက်ကြီးကပဲ့ပြီးတော့သူ့လက်ရင်းကိုခုတ်ဖြတ်သွားတာဒါနဲ့ပဲသိရတာပဲအဲဒီလိုဆိုလို့တယ်ပေါ့နော်အဲ့ဒါပြောတာနာဟိကမ္မံပနတ္တတိကံဆိုတာကိုလုတ်ထားတဲ့အရာဘယ်တော့မှပျောက်သွားမယ်လို့တော့မအောင်မေးလေနဲ့ရဲစက်စက်လုတ်ခဲရင်ရဲစက်စက်ကိုလည်းခံရမယ်ဆိုတဲ့အတုံးအလှဲ့သဘောတရားဟာလောကကြီးမှာရှိနေတယ်ဒါကိုတတိထားကြရမှာဖြစ်တယ် ယုံဒီဖြစ်စေမယုံဒီဖြစ်စေဘဝမှာတခုအတုံးအလှဲ့ဆိုတာရှိတယ်ဆိုတာထင်ရှားတယ်ပေါ့နော်အဲကြောင့်မို့ဒီအကြောင်းကိုသူ့ရဲ့ဆွေတွေမျိုးတွေကိုသူဟောပြနေတာဖြစ်တယ်အေးတရဝါတွေကိုကျိုးတွေနဲ့ဒီရက်စက်တဲ့အလုတ်ကိုလုတ်တဲ့အနေနဲ့တရဝါတွေပေါ်မှာအစ်နာတရားခဲ့မဲ့ဆိုတာနောက်ယူတွေထားပြီးတော့ပိတ်ဆို့ပြီး အခုလို့တက်ဖြတ်ပြီးရစ်ဖို့ဇောချမယ်ဆိုရင်အဲ့ဒီနေ့အတိုင်းကိုယ်လည်းခံရလိမ့်မယ်ဒီပုံစံကိုခံရလိမ့်မယ်လို့သူဆိုတယ်မြမပြေမှာပဲရှမ်းပြေဘက်ကတခါကြီးတယောက်ကြီးတွေကိုဖမ်းဖမ်းပြီးတော့ခြေချိုးပြစ်တယ်နောက်ဆုံးသူသေးတဲ့အခါမှာခြေတော့ပြတ်ပြီးတော့သေးတယ်မိုင်းနေမီလို့လာတော့မသိဘူးအလားတူ ပြဿနာတစ်ခုကြုံရတယ်လို့သူဆိုတယ်နော်အလားတူပြဿနာတစ်ခုအဲဒီလိုဇလန်းတွေကအများကြီးရှိတယ်
Wasura, divide me, don't lay her. Can't do it at the ball. Eh, Nahi come, Bernadette. Cansura, chippy, and no ma. A quintarane, a jubi, a quimadine, or jumbibo. A quintaye, no debo, male, jubi, detadama, with a near gun, look for it. Eh, Diboa, my jumabi, a quimadabu, so ye. ตีตั้วราเนี่ยเดี๋ยวนี้นบวะสรว่าขึ้นตาเองจูปีเนี่ยนบวะมาดองขึ้นมาตาได้อยู่ส่วนนี้นอกขึ้นตาเนี่ยเฉยมาวนหยอดพี่แล้วจูปีเลยกูลุกขึ้นได้อันใดอลาดูจูมิวคันซะอะไรรู้สรเนาะกูไปลุกขึ้นได้เลยสรบ่มามูดีพี่แล้วที่อภิโกคันอ่ะဖြစ်တယ်ဗောအဲ့ဒါเนี่ยอลาดูซีนเจ็ดฉะละเนี่ยอลาดรันดูดิ တချို့နိုင်ငံတွေမှာခိုးတယ်ဆိုလို့ရှိရင်เนาะခိုးတယ်ဆိုတာသူများပစ္စည်းယူတာပဲလက်ကယူနေယူတဲ့လက်ကိုဖြတ်တယ်ဟုတ်လားဒီလိုလက်ဖြတ်ပြီးတော့တရားစီရင်နေနေရာတွေရှိတယ်ပေါ့အဲ့ဒါလိုပဲဘဝတစ်ခုဟာကိုလုံးခဲ့တဲ့ကံကြမ္မာပုံရိပ်တွေအတိုင်းပဲလူတွေမှာတုံ့ပြန်လာတဲ့ ပေါ်လွင်ထင်ရှားချက်တွေဖြစ်ပေါ်လာတယ်ဆိုပါစို့ရှင်စကုပါလာမထေရဆိုတဲ့အကြောင်းကြားဝကြလိမ့်မယ်သူကတတိယသာဖြစ်တယ်နောက်ဆုံးဘဝမှာတတိယသာဖြစ်ပြီးတော့ရသော်ဘုရားတရားတော်ဤနာရတဲ့အခါမှာအလုံးကိုကျင့်တဲ့အာရပြီးတရားကျင့်နေတဲ့စိတ်နဲ့သင်္ကန်းဝတ်တယ်တရားကျင့်တယ်တရားကျင့်တာပဲသူဘာမှမလုပ်တရားကျင့်ရင်ကနေဘာဖြစ်လာတော့ဆိုမျက်စိရောကရလာ ရတမလူတွေလည်းမျက်စိရောကရတာပဲသို့တော်သူကြတော့နောက်ဆုံးမှာတရားသူလည်းရမျက်စိလည်းကွယ်သွားတယ်အဲ့တော့သူမျက်စိကွယ်သွားခြင်းအကြောင်းကိုမြတ်စွာဘုရားကပြန်လီဖော်ထုတ်ပြီးဟောကြားတဲ့အခါမှာသူကလည်းတခုသောဘဝမှာတခုသောဘဝမှာတဲ့ဆေးဆရာဖြစ်ခဲ့ဆေးဆရာဖြစ်တဲ့အခါမှာလည်းလက်ဆေးကူတယ်အခုကဲမှာ မိုဘိုင်းဒေါက်တာရှိတာမဟုတ်ဘူးเนาะအဲ့တော့လည်းမိုဘိုင်းနေရှိတယ်အဲ့ဒီမှာနယ်လက်ပြီးတော့ဆေးကူတာရွာတရွာရောက်တဲ့အခါကျတော့အမျိုးသမီးတယောက်ကမျက်စိကျိန်းတယ်မျက်စိရောကရှိတယ်သူကနေပြီးတော့အဲ့ဒီမျိုးသမီးမျက်လုံးကိုကြည့်ပြီးမျက်စင်းဖော်ဆက်ပြီးတော့ဆေးပေးမယ်သူပြောက်အောင်ကုနိုင်တယ်ပေါ့မပြောက်ရင်ပတ်စံမပေးရဘူးပြောက်လို့ရှိရင်ဘယ်လောက်ပေးမလဲပေါ့ ပေးတဲ့အခါမှာအဲ့ဒီမျိုးသမီးကဆေးကူတာသူ့မျက်စိကပြောင်းအောင်ကုနိုင်တဲ့လူမရှိဘူးလို့သူစိတ်ထဲမှာထင်ပြီးတော့ဆေးဘွားကမေးမနေပါနဲ့ပျောက်ပြီဆိုရင်လူကိုယ်တိုင်ကြုံခံပြီးရှိတဲ့ပစ္စည်းတွေကုန်အပ်ပါမယ်လို့ပြောလိုက်တာစကားလွန်သွားတာပေါ့နော်အဲ့ဒါနဲ့သူကဆေးကောင်းကောင်းဖော်ဆက်ပြီးမျက်စိကိုမျက်စင်းခတ်ပင်လိုက်တာတခါခတ်တာနဲ့မျက်စိကသိရတာကောင်းလား အဲ့ကြတော့သူပြောထားတဲ့စကားဟာဂရိမတီခက်တော့မှာဂရိတီရင်လဲပစ္စည်းလဲပေးရမယ်လူကလဲကြုံခံရမယ်ဆိုတော့သူဟာအဲ့လိုဖြစ်လာတော့လိန်တော့တာပေါ့ခုမှခတ်လိုက်တာပို့ဆိုးသွားတယ်လို့ပြောတယ်။နော်မပြောက်တဲ့ပြင်ပို့ဆိုးတယ်လို့လိန်ပြောတော့ဆေးဆရာကသိတယ်ငါမပေးချင်လို့ဆိုတော့သိတော့နောက်တစ်ခါဆေးတစ်ခုပေါ့ พอပြီးတော့သူကအိမ်ကအမျိုးသမီးကိုတိုင်ပင်လိုက်သေးတယ်ငါပတ်စံမပေးခြင်းလို့ခုလိုလုပ်တယ်ငါကတော့ကန်းတဲ့စေဖတ်မဟာထုတ်ဆွဲတော်ကြီးဆိုတဲ့စေပေါ့နော်တစောင်းစေးကိုပြားရင်နဲ့ခတ်လိုက်ရင်မဟာထုတ်ဆွဲတော်ထုတ်နေတာဆွဲသွားပြီတော့အဲ့ဒါကန်းသွားပါပဲအဲ့ဒီစေပေါ်ဆက်ပြီးတော့အဲ့ဒါကဲဟိုစေးနဲ့မသက်တာဘူးဆိုရင်ဒီမျက်စိကတော့ကောင်းပါတယ်ဆိုပြီးတော့ သူကိုယ်တိုင်ခတ်ပေးသွားပြီးတော့အိမ်မောဆင်းသွားတယ်မကြဘူးမျက်စိကြီးကဖူးဖူးရောင်ပိုဆိုးပြီးမျက်လုံးကွယ်သွားစားအဲ့ဒီလိုလုတ်ခဲ့တာသူကအဲ့ဒီလိုလုတ်ခဲ့တဲ့အတွက်ကြောင့်ဘဝစတိုင်စတိုင်နော်ဘဝစတိုင်စတိုင်သူဟာမျက်စိတွေကွယ်ကွယ်ပြီးတော့တစ်ခါရောက်တယ်ဘဝတိုင်းမှလို့မျက်စိကွယ်ကံကြမ္မာဆိုတာတော်တော်အံ့ဩစရာကောင်း
ชัวเตยอมีหล่องน่ะตัวตุหล่องน่ะเว้ยมีหล่องเนี่ยก็จี้กองอ่ะไอ้มีหล่องนี่แหละจั่วบัวนี่ဖြတ်ပြန်ไอ้ยัวเรอ่ะนี่มีกวินตะคู่ก็ตက်ตัวไปจี้เลยเป็นตัวสดไอ้จี้ฮะก้องเงินอ่ะเปลี่ยนยิ้มแหละเลเว้นมามีกวินสุบพี่တော့มีหล่องพี่เตซ้องตัวได้ไอ้ยัวอ่ะอ๋อเสียอภิเษกแกไต่ใส่ အဲ့တော့တာမန်ပုဂ္ဂိုလ်တွေကတော့ဘာကြောင့်လူဖြစ်တယ်ဆိုတော့မတော်တဆလိုပဲထင်ကြမှာမြတ်စွာဘုရားကိုရှောက်ကြည့်တဲ့အခါကျတော့ဒီကြီးကန်းဟာတဲ့ဟိုဘဝတော့ကလဲသမားဖြစ်ခဲ့တယ်လဲသမားဖြစ်တော့သူကနွားတစ်ရှင်းကလာနွားတစ်ကောင်ကပိတ်ကက်ကက်နဲ့အမြဲတမ်းလှဲဖို့ကလိုက်ပြီးဆိုရင်ထို့ထို့အိတ်တယ်ရိုက်လို့မရနဲ့လို့မရလှုပ်လာတော့ အဲ့ဒီနွားကိုသူပါလို့တုံးဆိုအဲ့တဲ့နွားကိုကောက်လက်ဘင်းကိုကောက်ရိုးတွေနဲ့ပတ်ပတ်ပြီးတော့မီးရှို့တယ်အဲ့ဒီလားလောက်ခဲ့တယ်အဲ့ဒါနဲ့နွားကြီးကလက်ဘင်းကောက်ရိုးမီးလောင်ပြီးတော့သေသွားတာအဲ့ဒါကြောင့်မလို့သူ့ဘဝမှာလည်းပဲအခုလို့လက်ဘင်းမှာမီးလောင်ပြီးတော့သေတယ်ဆိုအဲ့တော့ကံကြမ္မာဆိုတာအလားတူကိုခံရတတ်တယ်လို့သူဆိုတယ် အလားတူကိုခံရတယ်အဲ့ဒါကိုယဉ်ညွန့်ပြီးတော့ပြောတာတေပိတထေဝကီရန္တိနာဟိကမ္မံပနိတတိအလားတူဒုက္ခမျိုးတွေကိုကြုံတွေ့ရတတ်တယ်ခံစားရတတ်တယ်ကံကြမ္မာဆိုတာပျောက်ကွယ်သွားတာမဟုတ်ဘူးလို့သူဆွေတွေမျိုးတွေကိုတတိပေးဟောကြပြီးယံကရောတိနရောကမ္မံကလျာဏံယတိဝပပကယတိပပက တတတတိဝဒါယတော်ယံယံကမ္မံပကုတ်ပတိသူပြောတဲ့စကားလေးကရှင်းရှင်းလေးကောင်းတာဖြစ်ဖြစ်တယ်မကောင်းတာဖြစ်ဖြစ်လူတယောက်ဟာကုသိုလ်အကုသိုလ်ကံကိုလုပ်တယ်ကောင်းတဲ့ကုသိုလ်ကံပဲဖြစ်စေမကောင်းတဲ့အကုသိုလ်ကံပဲဖြစ်စေကိုလုပ်လိုက်ပြီးဆိုလို့ရှိရင်တတတတိဝဒါယတော်ယံယံကမ္မံပကုတ်ပတိသူလုပ်တဲ့အလားတူ သူလုံးတဲ့ကံနဲ့အလားတူသူဟာအမွေကိုဆက်ခံရမှာဖြစ်တယ်အဲ့တော့ကိုလို့ဒါကိုရတယ်လို့ပြောတာကောင်းမွေဆုံးမွေကိုလို့ကောင်းတာလုပ်ခရင်ကောင်းတဲ့အမွေရမယ်မကောင်းတာလုပ်တဲ့ရင်မကောင်းတဲ့အမွေဘယ်သူနဲ့မှမပတ်သက်ဘူးကိုလို့ခဲ့တာကိုပဲရမယ်ဒါကံကြမ္မာရဲ့ကမ္မနိယမသဘောတရားတွေပေါ့နော်အဲ့ဒါလို့ဆုံးမပြောကြလိုက်တဲ့အခါမှာသူဆွေမျိုးတွေဟာ ရှိပူဆောင်မဲ့အလုပ်ကိုဖြတ်သိမ်းလိုက်ကြပြီးတော့ဒီကောင်းတဲ့ကုသိုလ်ကောင်းမှုကိုသာလေကြိုးစားလုပ်ကြတယ်ဒါသူရသူတေသဆွေတွေမျိုးတွေကိုဇောတိတာတာပထင်ဟာအခုလို့ဟောပြောတာဟောပြောလိုက်တဲ့စကားဟာအမတ္တရာစကားဖြစ်အာလုံကံကြမ္မာနဲ့ပတ်သက်ပြီးတော့ရသော်ပြဟောတာနဲ့တထပ်သေးပဲသူဟောခဲ့တာဒီပုံစံနဲ့ဟောတယ်လို့ဆိုမှတ်သားကြမှာဖြစ်တယ် နောက်တရား33ပါးမြောက်မထေမြတ်ကတော့ဟေရိညကာနိလို့ခေါ်တယ်သူနာမည်ဟေရိညကာနိဆိုတဲ့ယဟန်တော်ကတော့ကောသလမင်းကြီးရဲ့ကောသလမင်းကြီးကခံထားတဲ့ကောသလမင်းကြီးရဲ့တိုင်းဒေသထဲမှာယွာစားတဦးဖြစ်တယ်ယွာစားတဦးဖြစ်တယ်အဲ့လိုယွာစားဖြစ်တဲ့အခါမှာသူဟာ တရားဓမ္မကိုကြားနာရတဲ့အခါသရတရားဖြစ်ပြီးယွာစားရာထူးကိုယွာစားရာထူးကိုသူညီကိုလွှဲပေးပြီးတော့သူဖုန်းကြီးဝတ်သွားတယ်နော်ဖုန်းကြီးဝတ်တယ်အဲ့ဒါလို့ဖုန်းကြီးဝတ်တဲ့အခါမှာရှင်မဂတ်သမမထေမြတ်ရဲ့အဆုံးမစကားတွေနဲ့တရားဓမ္မကျင့်ကြံချက်ကိုအထောက်လိုက်တဲ့အခါတရားထူးရတယ်ရသွားတဲ့အခါမှာ သူညီကိုလည်းပဲတရားထူးရစေချင်တာနဲ့သူညီကိုမင်းယွာစားရတူနဲ့တဲ့အချိန်ဖြုံးမနေနဲ့လူဘဝဆိုတာတက်တန်းအတူလေးပဲတရားဓမ္မကျင့်ကြံကြိုးကိုအထောက်သင့်တယ်လို့သူညီကိုဆုံးမတဲ့အနေနဲ့ဒီအမတ်တရားစကားကိုပြောတာအဲ့ဒါလူတိုင်းလူတိုင်းဟာတတိထားစရာဆုံးမစကားပဲဖြစ်တယ်အစ္ဆယံတိအဟောရတ္တ ဇီဝိတံဥပါရောစတိသူဟောတဲ့တရားလေးကရှင်းရှင်းလေးအစ္ဆယံတိအဟောရတ္တ
Niri, Yari, Jetiha, Tapsopio Necono, David. Hold it, eh? But young am a happy new year, all I get at a cool. No? That house has a good. Tell love and young file, eh? Send a lago. Not that all will be any jabby, happy new year. John the Woody. Tell love that I could, no? ထောက်ဆက်ရှိကကိုချောက်လောက်ဖြစ်သွားတယ်အဲ့တော့အစ္စယံတိဟောရတာအမတ္တမေနေရင်တော့မသိဘူးနေရညရဟာအလုံးလင်းမြန်နဲ့နှုံးသားနဲ့ကြော်ဖြတ်နေကြတယ်ကြော်ဖြတ်နေကြပြီဇီဝိတံဥပရောစတိလူရဲ့အသက်ကိုလူရဲ့အသက်လို့ဆိုရယုတ်တဲ့နံသက်ဟာလည်းပဲတချို့တည်းချုပ်လိုက်ပဲ ချုပ်တဲ့အချိန်နေအများကြီးပဲနေဝင်တာလို့ပေါ့ဘယ်သူရေးတဲ့ကြံရတော့မသိဘူးเนาะတဏီွယ်သေးနေသို့တခါကူမသေးဘူးမထင်လိုက်ပါနဲ့နေွယ်တာအချိန်များလင်လာသေးနေရတခါသွားရလိမ့်မယ်တားမရဘူးဆိုဘယ်သူကြံမှန်းတော့မသိဘူးเนาะတဏီွယ်သေးနေသို့တခါကူ မနေ့ကနေမရှိတော့ဘူးလေအခုဒီနေ့နေလည်းမရှိတော့သွားပြီ။နေ့ပြန်နေလာလိမ့်ဦးမယ်။လာလိုက်ပြီဒီတို့တရားနာတဲ့အချိန်မှာနေရမရှိတော့သွားပြီ။အဲ့ဒါလိုပဲဒီဇီဝိတံဥပရောစတိလူရဲ့အသက်တွေဟာလည်းနေတွေဟာကုန်ဆုံးနေတယ်လို့ပဲ။နေပေါင်းဘယ်လောက်ဆုံးရှုံးသွားပြီလဲ။ဇွန်လတဲ့မှာအခုဒီနေ့ 14ခုကွယ်သွားပြီမရှိတော့เนาะနေပေါင်း14ခုကိုကျော်ဖြတ်သွားပြီကွယ်သွားပြီအဲ့လိုပဲနေဒီကွယ်သလိုပဲအသက်ဆီဝိတရတွေဟာလည်းချုပ်ငင်းအာယုခယတိမစ္ဆနံကုန်တဒီနံဝဩရကံတောင်ကြီးကစီစင်းလာတဲ့မြစ်ချောင်းဟာချောင်းဟာ မိုးဆဲလိုက်တာနဲ့တပြိုင်နဲ့ရေလဲကုန်သွားတယ်။နော်။မိုးတွေရွာနေတော့ရေတွေတော်စီးဆင်းနေတယ်။မိုးလဲတိတ်သွားရောရေစီးတာလဲရပ်သွားတယ်။တောင်ပေါ်ကကျတဲ့ချောင်းက။အဲ့ဒါတွေပဲတဲ့လူရဲ့အသက်ဟာလည်းပဲကုန်ဆုံးနေတယ်လို့ဆိုလို့တယ်။အရှင်အဟုန်နဲ့ကုန်ဆုံးနေတယ်။အဲ့ဒါသူကြီးမြို့ရွာစားကိုသွားပြီးတော့သူကတရားဟောတာ။ အထပပါဏိကမ္မဏိကရံပါလောနဘုသတိပစ္ဆာတကတုကံဟောတိဝိပါကောဟိတပါပကောအဲ့လိုနေရရဲ့အလင်းမြန်ကုန်းနေလို့အကောင်းနေကြီးမြန်လုံနေသလားမအောင်မိနဲ့အတိညာမရှိတဲ့ပုဂ္ဂိုလ်ကမကောင်းတာတွေအကုသိုလ်တွေလုပ်နေလို့နေကြတယ်တဲ့နော်လုံနေတာကိုအကုသိုလ်လုံနေတာဟာဒီအကုသိုလ်လုံမှန်းတော့သိတယ်သို့သော အဲ့ဒီအကုသိုလ်အကြောင်းရရှိလာမဲ့အကျိုးထုတ်ဆင်းရဲကိုတော့မသိဘူးပေါ့။ငါလုပ်တဲ့အကုသိုလ်ဟာဘယ်လောက်တုံ့ပြန်လာလိမ့်မယ်ဆိုတာမသိဘူး။လုပ်တာတော့အကုသိုလ်လုပ်တာတော့အကုသိုလ်ရဲ့လို့သိကောင်းသိမယ်။ဒီအကုသိုလ်ရဲ့တုံ့ပြန်မှုကဘယ်လောက်လာမယ်ဆိုတာမသိကြဘူး။လုပ်နေရင်အတိညာကိမဲတဲ့ပုဂ္ဂိုလ်တွေကမသိလို့ဆက်ပြီးလုပ်နေကြတယ်။နောတတဲ့ကောင်လည်းတတ်စိတ်တတ်တဲ့က
Babi Yongcha. Orari Lekha, Naudiya Jara, Shudele, Nguidele, Bochi, Nani. No? Erelu. Dodo, don't be alame, Juha, Blue, Shemale, Sura, Uro, Madiu. Send ever send out Babi Lamale, Sura, Madiu. Erelu, Sida. Bisata, Kaduka, Hoti, Wibako, Haida, Babako. A chain down, a chain jar lavies. The Agudo Gane, Maju of your lavi. So you do a kayavi, kayavi. So now, so what at the Maha? Do a nizin, what did that be the young chas out? Thought him you, Mabe. I so now, what at the Maha? Agudo ale, jubi lavi, duale, debu jumavi, so they a chamber. Cornea did he do in him a wellu odd. Anyway, Nariga, the Gari baby of Jamaica Nisaunia. Paloma Lumiau, cookies when I say to in Yamalamadi, no, Twitchy, I don't know, I say I'm she.
เออแล้วเวลุออบีคนเยลองนี่เรามาเตยว่ารอเนี่ยจ่าตาชาพาสุดตู่ตู่ก็เวทตาเด็กก็เวทีอะไรดูออร่าเอริออเรตันไหนตู่ออนี่อะไรดีรู้สูรับออนเนาะวันนั้นเด็กก็นวดตาตมาเดียวหาเลยเว้ยดีใจไหมตู่ก็เมื่อตามไปถึงเป็นสาวในใจนวดตาบีรอตู่ใจเด็ก ดาลีก็ดูด้วยเช็คให้มีอะไรทั้งนั้นสารเดี๋ยวเดี๋ยวตั้งเงี้ยจริงอ่ะตัวสาวดาลีฉันทาร์เราเช็คทาร์เราอดีนลาจูตัวเลยเอ้ยเอเดนลาลุสบีโรตัวยิ้มวุ่นชูพยานอะไรก็เมื่อตามสิโรเฮมิสิเฮมิสิโรตัวมาสานัยโนบาลุโรเอ้ยน้าพี่มาน้าเอจะมาทำเมนูอะไรก็ไม่ใช่เอรีน้าอุตัวพังบีโรภาษาไทยเล่นไหนบีโร ฐานเนี่ยชาวพิษพิษไปแล้วเอราวัณเช็คให้นัวเปล่าดูเขาอย่างไรเนี่ยชาพิษไปด้วยรีเนี่ยนัวยี่อ่อนนิชาเอรีชาพิษฐานเนี่ยนัวชาเจนเนี่ยจันยพมาซาเลยนัววันนี้ยี่ดีซาเลยลูเรียววันนู้ดีเลยวัดควาเลยวัดนั่งเงินเนี่ยวัดกูมีอยู่สงสารเนี่ยเอรีนัวชาเจนิว ทำไมไม่ยาวได้ขนาดนั้นสามเอลูชาวบอลเล่นเล่นแล้วดูชายพิจารณาตัวกันจะมาจูบีวิสัยอะไรไอ้เจ้าเราไอ้หนัวเย็ดทุกข์ขันสายอะไรอัตตาเองหนัวลูกอ๋อวิโรไอ้หนัวเลือดที่สงสารตาเทิดธาดามาพิจเดตบอดียาบอกเนาะไอ้ลูกทุกข์ยาวดับเสนอถ้าบาบานิกามานิกรัมบาโลนับบุษดี วิสัตถะกระดูกของหอดีวิบากก็ให้ตาบาปก็จูบีวิสุโนเชนอ่ะจูดียาหาตรอกุสู้สู้ว้าวขยันระเดลุเอรุลุเฮริญญาการีเมธีกะสมะสกับพี่อ๋อเอรุลุสมะสกับพี่อ๋อบีโรตั้งวิกายาสีเรกามาตุนีเลตั้งวิกาพี่บีโร ตอนนั้นผมเวียนบีโร่ที่อาร์มันเจนจะดูกูอัดเทปเลยเดี๋ยวสอนเราเดี๋ยวต้องเสร็จลีบามยาวมาเที่ยงอารมณ์ต้อมมาไม่ได้ลูกคอร์ตต้อมมาไม่ได้ตัวเราบารันดีบีก็ปูนารีตาลับเสด็จตัวเราเบียนนารีปูนารีเตียงแม่ดับยันยารีบอกมาชูรูชนิวตัวปารากุมยาว ทำยาวแค่ไหนบอกไอ้เรื่องทำยาวบีโร่ไอ้ยาวอะไรเนี่ยขามาตัวเนี่ยเย็นนี่เลยพงศ์นี่หรือว่าวิมลาเนี่ยวิมลาบอกเนาะตัวเนี่ยเย็นนี่เลยไอ้พงศ์นี่สิขนาดขนาดตัวยังไงเนี่ยบีโร่ไอ้พงศ์นี่ขอบยอดเลยเดียร์เลยเดี๋ยวนายเอ็นนายเอ็นเนี่ยแต่ละเดียร์เช่นบีโร่ตัวตอนนั้นผมเวลาเด็ก ตอนนั้นผมเวียนไม่เป็นหรอกไอ้วิมลาสุเรกูรอเนเน่เปลี่ยนจีเรเดียร์จูดาอัมทบุไอ้นี่ละมีอะไรเรื่องแล้วตัวเส้นอะไรตัวเสียดีมีรอตัวเนี่ยนี่ไม่สวยเนี่ยงานเลือดเปลี่ยนเสียตัวเลยไหมไอ้รอย่างว่าจะจูชิมาโมฟูลูกเห็นอะไรเห็นอะไรเลยขาดอะไรจ้ะ ลูกเขมีแม่ลูกมูมาเปลี่ยนลูกไม่อยากผู้ไอ้รอตู้บูรองามไรผู้สมีเสมากัตวะมาเทียมยาจีสีตัวเชิงกับปีโรเสมากัตวะมาเทียมยาขอบโยสมาเรตยาดมาตัวเจนจันจูโกอัตโตไลดาตู้หายานับเสดตัวยาวตัวเลยเช้าตัวปีโรตู้เนคเขมีเย็นนี่เดอเปลี่ยนทูเรอุยมาลาตัวปีโรตัวเดียหอระ เอราดูเย่มาเดียสกาวเป็นเด็ดตุเดียหอบองเนี่ยเลยเช่นเช่นนี้เว้ยมาเปลี่ยนมือหอระบะประเดี๋ยวดารุมารุษะจะทาดีดีมหันนวีเป็นเลยจีเรมาเร่ที่เทนงตีดีลีบออกมาเนาะตีเงเร่เทนงนี้เนี่ยตรงลีบออกมาตรงลีกูเพ็บบีโร่เป็นเลยจีเร่ตัวเมื่อส่วนยิ่ง Mewtwa ma bo, dhru sulu re, lūtaku makai ne,
မြုပ်တက်တဲ့တုံသေးသေးလေးပေါ်မှာလူကနေပြီးတော့အဲ့ဒီပေါ်တက်စီးပြီးတော့ပင်လယ်ထဲမှာသွားမယ်ဆိုလို့ရှိရင်မြုပ်သွားเสียရှိတယ်တဲ့အေးဝံကုတိတမာဂမသာဓုစီဝီပီတည်တည်ဒီတိုင်းပဲလူပြင်းနဲ့ပေါင်းရင်ပြင်းသွားတတ်တယ်တဲ့လူပြင်းဟာထင်းတုံသေးသေးလေးနဲ့တုံသေးသေးလေးနဲ့တူတယ်အစီးမခံနိုင်ဘူးပေါ့နော် ตุกไกรมามะเนจูซาบีปอนี่ล่ะเอ๊ะเนี่ยดัสสีไล่หมึกตัวเอ้อล่ะดูที่ทนนเตดิลีตงเตดิลีโหแฟตัดซีพี่รอตั้วมาสมมุติရှင်หมึกตัวနိုင်တယ်ပေါ့หลีတို့သင်းမောတို့เนี่ยตั้วมาโหเป็นกั้นโหยောက်มาဖြစ်တယ်ပေါ့เอ้อล่ะดูเว้ย ပြင်းရတဲ့ပုဂ္ဂိုလ်တွေ့ဖက်ပြီးတော့တန်တရာဝုတ်ကဏ္ဍဖြတ်ခူးဖို့စူးစမ်းမယ်ဆိုရင်ဒီပုဂ္ဂိုလ်ကိုလည်းပဲတန်တရာထဲမှာပဲမြုပ်သွားမှာပေါ့တဲ့တတ္တမတံပရိဝေစေယကုတိတံဟိနဝီရိယံဒါကြောင့်မို့လုံလဝီရိယမရှိပြင်းရတဲ့ပုဂ္ဂိုလ်မျိုးရှောင်ရမယ်မပေါင်းသင်ရဘူးဆိုတချမ်းနေရာတွေမှာလည်းမြတ်စွာဘုရားအဲ့လိုဟောတာတွေရှိတယ်เนาะအပြင်းကူးသွားတတ်တယ်တဲ့เนาะ အပြင်းကူးတယ်လို့အတန်းလဲကူးတတ်တယ်လူတယောက်တန်းရင်ဂျန်တဲ့လူကလည်းတန်းတတ်တယ်အဲ့ဒါအတန်းကူးတယ်အပြင်းကူးတယ်အရယ်လဲကူးတတ်တယ်နော်တခုကကူးဆက်သွားတယ်ယောဂါကလည်းကူးဆက်တတ်တာပဲနိစ္စယမှာကူးသွားတတ်တယ်အဲ့တော့အပြင်းကူးသွားတတ်တယ်တဲ့တတ္တမတံပရိဝေစီယဒါကြောင့်မို့ပြင်းတဲ့ပုဂ္ဂိုလ်ရှောင်ပါတဲ့ပြင်းကူးသွားလိမ့်မယ်ကုတိတံဟိနဝီရိယ ပြင်းရည်ပြီးလုံးလဝီရိယနေပါနေပါတဲ့ပုဂ္ဂိုလ်ရှောင်ကြဉ်ပါတဲ့အဲ့တော့ဘသူတွေနဲ့ပေါင်းရမလဲလို့ဆိုရင်ပဝိဝိတ္တိဟိအရိယေဟိပဟိတတ္တေဟိသာယိပိနေသံအရဒဝီရိယေဟိပဏိတေဟိသဟဝတိဒါ ပါဝိဝိတ္တဆိုတာသူကပြင်းတဲ့လူဆိုတာအဖော်ရှာတယ်တောက်ထဲနေပြင်းတယ်မပြင်းတဲ့လူကအဖော်မရှာဘူးစာဖတ်ခြင်းဖတ်နေမယ်တရားထုတ်ခြင်းထုတ်မယ်တကူခုခေတ်ကတော့အဖော်ကတော့ပေါ်ပါတယ်ဖုံးပွတ်တာနဲ့အဖော်ဖြစ်နေခုနော်အဲ့တော့ပါဝိဝိတ္တဆိုတာအဲ့ဒီဖုံးပွနေတာမပါဘူးဒီထဲမှာ ပါဝိဝိတ္တဆိုတာဘာနဲ့မှအဖော်မရှိတာတရားဓမ္မအဖော်အလွဲ့လို့တခြားအဖော်မရှိဘူးတရားနှလုံးသွင်းတာဆိုလို့အရိယမြင့်မြတ်ဖြူစင်တဲ့ပုဂ္ဂိုလ်တွေပဟိတတ္တေဟိစာယပဟိတတ္တဆိုတာတစုံတစ်ခုအတွက်စိတ်ကိုလွတ်ထားပြီးတော့ကြိုးစားတာဥတိချက်တစ်ခုတည်းနဲ့ရင်မှန်းချက်ရင်မှန်းချက်ပေါက်ရောက်အောင်မြင်ဖို့အတွက်ဥတိချက်တစ်ခုနဲ့အလုံးလုံးနေတဲ့ပုဂ္ဂိုလ်လို့ဆုံးလို့တယ်ပေါ့နော် ပဟိတတ္တာဆိုကိုယ်နဲ့အသက်မငဲကွက်ဖဲတခုခုအတွက်အာယုန်ဆိုင်ပြီးတော့အမြဲတမ်းလုံးဆောင်ကြိုးပမ်းနေတဲ့ပုဂ္ဂိုလ်ပဟိတတ္တာဆွန့်ထားတဲ့ပုဂ္ဂိုလ်ပေါ့နော်ဘဝမှာဆွန့်စားထားတဲ့ပုဂ္ဂိုလ်ဇာယိကုသဘာဝဒီရှုမှတ်ရမယ့်တရားတွေကိုရှုမှတ်ဆင်ခြင်ပြီးနိစ္စံအရဒဝီရိယအမြဲတမ်းလုံးလဝီရိယရှိရှိနဲ့နေထိုင်တတ်တဲ့ ပဏိတိဟိသဟဝတိအရာရာအသိပညာနဲ့စဉ်စဉ်စဉ်းစားတတ်တဲ့ပညာရှိပုဂ္ဂိုလ်တွေနဲ့သာပေါင်းအောင်မှာဖြစ်တယ်။တော့သူပြောလို့ရင်ကတော့အဓိကပြင်းတဲ့လူနဲ့ပေါင်းမပေါင်းနဲ့ပြင်းတဲ့လူနဲ့ပေါင်းရင်ကိုယ်ပါပြင်းသွားလိမ့်မယ်။အဲ့တော့ကြိုးစားအားထုတ်နေတဲ့ပုဂ္ဂိုလ်နဲ့ပေါင်းကြိုးစားအားထုတ်နေတဲ့ပုဂ္ဂိုလ်နဲ့ပေါင်းမှကိုယ်လည်းဝီရိယရှိမယ်။အဲ့တော့ကြိုးစားအားထု
ဒီကောင်းတဲ့လူနဲ့ပေါင်းရင်ကောင်းတဲ့အနန္တတ္တိကုသတယ်မကောင်းတာနဲ့ပေါင်းရင်မကောင်းတဲ့အနန္တတ္တိကုသတယ်ဆိုရင်
ဒုက္ခရဲ့တဘာဝတရားကိုဆင်ញင်သုံးသပ်ပြီးတော့အပြင်းမထူကြဘူးဆိုတာကိုတောမမေတ္တာမထေရသူ့ရဲ့ကြီးညိုရင်းဆွဲခမင်းရင်းဤတဲ့ဝိမလထေကိုဆုံးမဩဝါဒပေးတဲ့အနေနဲ့တတိပေးတဲ့အနေနဲ့ပြောခဲ့တာဖြစ်ပါတယ်အားလုံးဒီမထေသုံးပါးတို့သူတို့ပြောတဲ့စကားတွေဟာကြည့်စောဒီတသမထေက ကိုယ်လုံးတဲ့ကံတရားဆိုတာပျောက်ကွယ်သွားတာမရှိဘူးဒါကြောင့်မကောင်းတာတွေမလုပ်ကြဘူးနော်မကောင်းတဲ့ကံတွေမလုပ်မိအောင်ကြိုးစားရှောင်ကြဖို့ဟေရင်ညကနီးဆိုတဲ့မထေရနေ့ရည်ညရေဆိုတာအမတမလှင်မြန်တဲ့ဟုံနဲ့ပြောင်းလဲနေတာဖြစ်တာဖြစ်တော့ကြောင့်မမေးမလျော့နေချဘူးအကုသိုလ်တွေကရှောင်ကြဉ်ကြဖို့ဒီဆုံးမဩဝါဒပေးတာဖြစ်တယ်တောမမိတ္တမထေရကတော့ လူပြင်းနဲ့မပေါင်းနဲ့ပညာရှိသူတော်ကောင်ကြိုးစားအထုတ်တဲ့ပုဂ္ဂိုလ်တွေနဲ့တော့ပေါင်းမှာကိုယ့်ဘဝကြီးပွားတိုးတက်နိုင်တယ်ဆိုတဲ့အမတ်တရားစကားကိုပြောတာဒါဖြစ်တယ်ဒီတရားတွေဟာအလုံးအတွက်တန်ဖိုးရှိတဲ့အရာတွေဒါဖြစ်လို့မိမိတို့ကိုယ်တိုင်ကိုယ့်ဘဝနဲ့လိုက်ဖက်ညီညွတ်မဲ့အချက်တရားတွေကိုသင်ခန်းစာအဖြစ်ရယူပြီးစိတ်နှလုံးတဏိဋ္ဌာန်ကြီးမားစွာကြိုးစားအထုတ်နိုင်က
Mita Boya, Tadawa Myaswa, Biyangwa, Chanda Javazi, Tadawa Myaswa, Biyangwa, Chanda Javazi, Mita Yijan, Unga Pshan, Yinjan Javazi, Teshi Jamma, Se Chanda, Luya Sanda Pjivazi, Teshi Jamma, Se Chanda, Luya Sanda Pjivazi, Holland down to cup, being a sam, bit up on a do thing a ma. Manodra di davi dam bawayan do duganaga. Bit up on a do thing a ma. Subombo a bit at a who yam you bawing, will a mini yam ye say, um bonso ya jayo. Very then Jimmy Odo, no zom yaza that do I do eat. Manodara di miyap shusin, ichi lindi, yezin bji din, sinaloni udo ji, aini adrenai. Dukha bingaza, sintaura imyachi da, daya buenlan chanda dukha di udo, kumudara, javanudi. Polanda wanda shim, yu womong luliye, jinu wejo, pupu inya gondi pshive. Dukanaga liyao li de, yoshati imbyan, bidi di udo, yananudi. Bawa yandu kong swamethi, chayin lang yu ni cha pasi kong tati. Alung so cha, shim pe ya, yadu vi do do di, tamma adi nya, yashi ma da ni, Nibhan Chandhavu, Yama Bhyunai Bhadoja, Kama Adinya, Yashi Ziyan, Chitan Jalaya, Kama Dabin, Sen Jinpa, Yulu Jaiwe, Abadadana, Dhamma dana, Daya adurogo, Peluja bago yi, Daya domyaku, Yodhi limya swa, Mamadada, Ayodhaliye, Ajaja bago yi, Daya domyaku, Tadabha Vuttu, Susurupshin,
Soja Bago E. Yene Yaku. Ato Bulo Jaya Do. Ato Bulo Jaya Do. Eya Hoya Je. Dhamma Didana. Eya Naya Je. Dhamma Tavana. Eya Dogo. Piluya Je. Tamadana, Deadogo, Uzoyaji, Mabuza, Kudu Sirana, Javia Dodi, Doka Kade, Chonye Yama, Yane Bai, the John Toba. Shimpeya, Igamui, Apovagago, Ami Epa, Apo Apa, Shia the Mama Savi, Gavadu Gavada, Lunab Yama, Adwa Miadua. Nya, we have a going. Kudo, Nya, Odi Yaja, Gondi, Shive, Odi Yaja, Gondi, Shive, Chanda Jati, Shinja, Badi, Gondari,